so we've got an update from our partners in Mandalay, and they are enforcing a curfew at 10 p.m., which means people have to stop their search and rescue efforts every night. And the soldiers and police are on the lookout for young able-bodied folks who are working to help with the rescue efforts so that they can conscript them to the military. And this is just awful, as you can imagine, and I just wanted to keep you updated with things that we're hearing on the ground as they happen.ဖြစ်တဲ့အတွက်မီးမလာတော့ရေရှားပါတော့မြစ်စိတ်ထဲမှာရေလူတွေစီးနေပါတယ်ဒုဋ္ဌဝရီမြစ်ကြီးကဒီလိုမျိုးကြီးခန်းချောင်နေပါတယ်ညညလုံးနဲ့ဟိုဘကန်းဒီဘကန်းကိုမြတ်သွားဒီတိုင်းလေးကူးယုံကိုရနေပါပြီဒုဋ္ဌဝရီမြစ်ကြီးကဒါတော့တိုးလေးလို့ငလင်ဘေးကြောင့်ပေါ့နော်မီးတွေပြက်သမင်းဆက်စားကြရေတွေမရှိတဲ့အချိန်မှာဒါရေလေးရအောင်လို့ပေါ့နော်ဆိုင်ကယ်လေးကနေတစ်ဆင့်လိုမျိုးလေးတွေ့ထားတယ်ရေဒါဆိုရေလေးလာနေပြီငလင်လေးလှုပ်ထားဆိုငလင်လှုပ်ထားတာဆိုနည်းနည်းတော့နောက်နေပြီပေါ့နော်။ဒါပဲပြတာလောလောဆယ်လည်းမင်းဆက်စားလို့အဆင်ပြေသွားအောင်။ညဘက်တော့တိုးလေးလို့ရှင်းအောင်လေးနဲ့တိုးလေးအေးရပါတယ်။ဒါလောလောဆယ်